ဒီနေ့မြန်မာပြည်ရာတုံးသက်စရာအစီအစဉ်ကကြိုဆိုပါရခင်ဗျာဒီလိုပဲမြန်မာပြည်ရာတုံးသက်စရာအစီအစဉ်မှာဆိုလို့ရှိရင်တော့ဒီမြန်မာပြည်ခြေစိုက်ဒါ British Council ရဲ့နောက်တစ်ခါဥရောပသမဂ္ဂရေတို့ကအဓိကပံ့ပိုးကူညီမှုတွေနဲ့ပေါ့နော်ဒီ Manchester ကနေပြီးတော့ဒီမြန်မာပြည်သူလူထုတွေကြားမှာဒီဥပဒေရဲ့တရားမျှတမှုရှာဖွေခြင်းဆိုတဲ့အစီအစဉ်ခန်းစားတစောင်းကိုပြုစုပြီးတော့ပြီးခဲ့တဲ့ရက်ပိုင်းကပဲရှေ့ပြေးအစီအစဉ်ခန်းစားတစောင်းကိုထုတ်ပြန်ခဲ့ပါတယ်ဒီအစီအစဉ်ခန်းစားထဲမှာဘလို့အချက်လက်တွေပါဝင်နေလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါ Manchester ကဒီသုတေသနတာဝန်ခံကိုမောင်မောင်ငိမ့်ညံနောက်တစ်ခါစီမံကိန်းမန်နေဂျာတူဖြစ်တဲ့ကိုစောမြတ်လင်းတို့ကိုကျွန်တော်ဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဆရာတို့ခင်ဗျာမင်္ဂလာပါဟုတ်ကဲ့ပါခင်ဗျာဆိုတော့ဗျာပထမအဦးဆုံးအနေနဲ့ပေါ့နော်ဆရာတို့ဒါ Manchester ကနေပြီးတော့ဒါပြုစုခဲ့တဲ့ဒီဥပဒေဤတရားမျှတမှုကိုရှာဖွေခြင်းဒီအစီရင်ခံစားပေါ့နော်ဒီဟာကိုဆရာတို့ Manchester ကပြုစုထုတ်ပြန်ခဲ့တာဆိုတော့ဆရာတို့ Manchester ကဘယ်လိုအဖွဲ့အစည်းမျိုးလဲပေါ့နော်ဆရာအဲ့ဒါလေးကျွန်တော်စပြီးတော့သိလိုပါတယ်ခင်ဗျာဆရာဗျာဟုတ်ကဲ့ပါ My Justice စီမံကိန်းကတော့ဒီဥရောပသမဂ္ဂကနေငွေကြေးထောက်ပံ့တာပေါ့เนาะကျွန်တော်တို့ဒီ British Council မြန်မာကနေအကောင့်တွေပေါ်ဆောင်ရွက်နေတဲ့ဒီတရားမျှတမှုလလန်းမီရဲ့စီမံကိန်းတစ်ခုဖြစ်ပါတယ်သူက Limiter ကြာမြင့်တဲ့ program တစ်ခုဖြစ်တယ်ပေါ့เนาะ2015ကနေကျွန်တော်တို့ဒီ2019အထိပေါ့เนาะနေပြီးတော့ဒီဟာကိုကျွန်တော်တို့အကောင့်တွေပေါ်ဆောင်ရွက်တဲ့အခါမှာကျွန်တော်တို့ဒီ partner ဘောင်းအဖွဲ့30ကျော်နဲ့ကျွန်တော်တို့ဒီမြန်မာပြည်အနက်နေရာပေါင်း6နေရာမှာကျွန်တော်အဓိကထားပြီးဆောင်ရွက်နေပါတယ်အဲ့နေရာ6နေရာကကျွန်တော်တို့ရန်ကုန်မွန်မန္တလေးကရင်နောက်ရှမ်းပြည်တောင်ပိုင်းနောက်ဒီပဲခူးပေါ့เนาะဒီဒေသ6ခုနေရာ6ခုမှာကျွန်တော်အဓိကထားပြီးတော့ကျွန်တော်တို့အကောင့်တွေပေါ်ဆောင်ရွက်နေပါတယ်။အဲ့လိုမျိုးဆောင်ရွက်တဲ့ခါမှာလည်းကျွန်တော်တို့အဓိကဒီဂန္ဓာ4ခုခွဲပြီးတော့ကျွန်တော်တို့ဆောင်ရွက်နေတာဖြစ်ပါတယ်။ပထမဂန္ဓာကတော့ကျွန်တော်တို့ဒီအဓိကဒီဘယ်လိုပြောမလဲဒီအသိပညာပဲလုပ်ငန်းပေါ့เนาะပြည်သူတွေရဲ့ဥပဒေပညာနဲ့ပတ်သက်ပြီးတော့ပေါ့เนาะဒီတရားမျှတမှုနဲ့ပတ်သက်ပြီးတော့ပုံမှန်သိရှိလာအောင်ကျွန်တော်တို့အသိပညာပဲလုပ်ငန်းတွေကိုကျွန်တော်တို့ခုနကပြောခဲ့တဲ့ partner နဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်။ဒုတိယတစ်ချက်ကတော့ကျွန်တော်တို့ legal aid လို့ခေါ်တဲ့ဥပဒေဆိုင်ရာအထောက်အကူပြုလုပ်ငန်းပေါ့เนาะဒါတွေကိုတော့ကျွန်တော်တို့ဒီJustice Center လို့ခေါ်တဲ့တရားမျှတမှုစင်တာတွေကိုကျွန်တော်ခုနနေရာ6ခုမှာကျွန်တော်တို့ဖွင့်ပြီးတော့ပေါ့နော်စင်တာတွေဖွင့်ပြီးတော့ကျွန်တော်အခမဲ့ကျွန်တော်တို့ဥပဒေဝန်ဆောင်မှုတွေပေးနေပါတယ်အဲ့ဒီဥပဒေဝန်ဆောင်မှုပေးတဲ့အခါမှာလည်းကျွန်တော်တို့ကဒီရာဇဝမှုတစ်ခုခုနဲ့စွပ်စွဲခံထားပြီးတော့ပေါ့နော်ပတ်စံမတက်နိုင်တဲ့ကိုယ့်ဟာကိုယ်ရှင်းနေငားရံဖို့မတက်နိုင်တဲ့အဓိကဒီဆင်းရဲတဲ့လူတွေနော်နောက် NDA ကြောက်ရောက်လူတွေအတွက်အဓိကရည်ရွယ်ပြီးတော့ကျွန်တော်တို့ဒီဝန်ဆောင်မှုကိုကျွန်တော်တို့ပေးနေခြင်းဖြစ်ပါတယ်ပေါ့နော်နောက်တတိယဂန္ဓာကတော့ကျွန်တော်တို့ရက်ရော်အခြေပြုပဋိပက္ခဖြည့်ရှင်းခြင်းဆိုတဲ့ဂန္ဓာဖြစ်ပါတယ်ဒါကအဓိကကျွန်တော်တို့ဒီဟိုပါတော့အထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ဒီရက်ွက်ကြေးရောအုပ်ချုပ်ရေးမှုတွေကိုကျွန်တော်တို့အဓိကဒီဆွေးရင်မြင့်တင်တဲ့သင်တန်းတွေကျွန်တော်တို့ပေးပါတယ်။နောက်ဒီတချို့အရေးကြီးတဲ့နော်ဒေသနဲ့ဆီလျော်မဲ့လိုအပ်တဲ့နော်ဥပဒေတွေကိုလည်းကျွန်တော်ရွေးထုတ်ပြီးတော့နေပြီးတော့ကျွန်တော်တို့တင့်တော်ဆိုလို့ကျွန်တော်တို့သင်တန်းတွေပေးဖို့ကျွန်တော်အစီအစဉ်တွေရှိပါတယ်ပေါ့နော်ဒါကတော့ဒီတတိယမြောက်ကန္တာပေါ့နော်စတုတ္တမြောက်ကန္တာကတော့ကျွန်တော်တို့အရှိကန္တာ3ခုကကျွန်တော်တို့ရလာတဲ့အတွေ့အကြုံတွေပေါ့နော်အချက်လက်တွေ evidence တွေကိုကျွန်တော်တို့ကယူပြီးတော့ဟုတ်သက်ဆိုင်ရာဒီတာဝန်ရှိတဲ့ပုံကိုယ်တွေမူဝါဒရေးဆွဲတဲ့ပုံကိုယ်တွေဥပဒေရေးဆွဲတဲ့ပုံကိုယ်တွေကိုကျွန်တော်ပြန်လေတင်ပြခြင်းမျှဝေခြင်းဆိုတဲ့ကျွန်တော်တို့ကဏ္ဍကိုကျွန်တော်တို့ဆောင်ရွက်ပါပြီးတော့ဒီအတိအကဏ္ဍ၄ခုကိုကျွန်တော်တို့ဆောင်ရွက်နေတာဖြစ်ပါတယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဆိုတော့ဗျာဒါဆရာတို့ဒါ Manchester ကနေပြီးတော့ဒါပြီးခဲ့တဲ့ရက်ပိုင်းကပဲစတင်ပြီးတော့ထုတ်ပြန်လိုက်တဲ့ဒီတရားဥပဒေဥပဒေတရားမျှတမှုကိုရှာဖွေခြင်းဆိုတဲ့အစီရင်ခံစာပေါ့နော်ဆရာတို့ဒီအစီရင်ခံစာကိုဆရာတို့ဘယ်လိုမျိုးတွေများဒါကောက်ယူခဲ့တာလဲပေါ့နော်ဆရာအဲ့ဒါလေးလည်းကျွန်တော်သိလို့ပါတယ်ခင်ဗျာဆရာဟုတ်ကဲ့ဒါတော့ဒီကျွန်တော် Manchester ဆိုတော့ဆရာစမလင်းပြောရတဲ့ဒီစတုထမြောက်လုပ်ငန်းစဉ်တွေကလုပ်ငန်းတည့်ရဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ဒီပြည်သူလူထုကြုံတွေ့နေရတဲ့အခက်အခဲတွေတရားမျှတမှုကိုလက်လန်းမှုတို့အတွက်သူတို့ကြုံတွေ့နေရတဲ့အခက်အခဲတွေကိုပြုစုပြီးတော့အထောက်အထားတည့်ရအနေနဲ့ဒီတရားရေးဆိုင်ရာမူဝါဒချမှတ်တဲ့လူတွေအသုံးချတာကြောင့်တင်ပြခြင်းနဲ့လို့တင်ပြနိုင်မှုအရည်ရွယ်ချက်နဲ့ကျွန်တော်တို့စစ်တမ်းတစ်ခုကောက်ယူခဲ့ပါတယ်။ဒီစစ်တမ်းကဗမာနိုင်ငံမှာဆိုရင်ဒီတရားမျှတမှုနဲ့ပတ်သက်တဲ့စစ်တမ်းတွေမှာအကြီးမားဆုံးစစ်တမ်းတစ်ခုဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒါတနိုင်ငံလုံးအတိုင်းအတာလေးကောက်ယူခဲ့ရပြုလို့။ပြီးနေတဲ့တိုင်းအားလုံးမှာရှိတဲ့မြို့နယ်ပေါင်း59မြို့နယ်ကိုကျွန်တော်တို့ကဂျာပန်ရွေးချယ်ပြီးတော့နောက်ထပ်ဂျာပန်ရွေးချယ်ထားတဲ့လူကြီးပေါင်း3500ကိုကျွန်တော်တို့ကတူးချင်းအင်တာဗျူးခဲ့ပြီးတော့သူတို့ရဲ့တရားမျှတမှုပေါ်မှာသူတို့နားလည်ပုံတွေဥပဒေနဲ့ပတ်သက်ပြီးတော့ဘလောက်အတိုင်းအတာတွေသူတို့ဘဟုတုတ္တရရှိသလဲတရားမျှတမှုအတွက်တာဝန်ရှိတဲ့လူတွေပေါ်မှာသူတို့ဘလို့ထင်မြင်ကြသလဲသူဘလို့မှုခင်းတွေကြုံရတယ်ဘလို့ဖြေရှင်းကြတယ်ဒီအချက်လက်တွေကိုကျွန်တော်တို့ကောက်ယူခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဆိုတော့ဗျာဒီဟာကိုဆရာတို့ဒါဟိုအစီရင်ခံစာဟိုရှေ့ပြီးအစီရင်ခံစာကိုထုတ်ပြန်ထားပြီးပြီဆိုတော့ဒီထုတ်ပြန်မှုတွေနောက်ပြီးတဲ့အခါမှာဒီအစီရင်ခံစာဒီဟိုအပြည့်အစုံအစီရင်ခံစာပေါ့နော်ဒီဟာတွေရောဘတော်လောက်မှာဆရာတို့ထုတ်ပြန်မှုရှိလဲဒီရှေ့ပြီးအစီရင်ခံစာကိုဆရာတို့ဘယ်လိုပုံစံမျိုးတွေပြန်ဝေခဲ့တာမျိုးတွေရှိပါမလဲခင်ဗျာဆရာအခုကျွန်တော်တို့လောလောဆယ်ဒီအခုအချိန်ထိတော့ပေါ့နော်ဒီရှေ့ပြီးတွေ့ကြည့်ချက်တွေကိုကျွန်တော်တို့ဒီမျှဝေထားတာတချို့ရှိပါတယ်ဒီကတချို့ကျွန်တော်ဥပမာကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပြည်ထောင်စုရှင်းနေချုပ်ယုံနောက်ပြည်ထောင်စုဒီတရားယုံချုပ်ပေါ့နော်တရားလွတ်တော်ချုပ်ပေါ့နော်နောက်ဒီလွတ်တော်မတ်တချို့နောက်သူရဥွှေမန်းဦးဆောင်တဲ့နေပြီးတော့ပေါ့နော်ဒီကော်မတီအဲ့ဒီအဖွဲ့အစည်းအသီးသီးမှာကျွန်တော်တို့တောရောက်ပြီးတော့ပေါ့နော်ဒါရှင်းလင်းကျွန်တော်တင်ပြခဲ့တာရှိပါတယ်နောက်ကျွန်တော်တို့ဒီပြည်ထေဝန်ကြီးဌာနကိုလည်းကျွန်တော်တို့တောရောက်ပြီးတော့ကျွန်တော်တို့တင်ပြ
ကျွန်တော်တို့ဆွေးနွေးခဲ့ပါတယ်။နောက်ကျွန်တော်တို့ရဲ့ဒီလုပ်ဘော်ကင်ဘက်ပါတနာအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့နေပြီးတော့ဒီတွေ့ရှိချက်နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ရှင်းလင်းတင်ပြထားတာတွေလည်းကျွန်တော်တို့ရှိပါတယ်။ဒါကတော့ကျွန်တော်ရှေ့ပြေးကျွန်တော်တွေ့ရှိချက်တွေပေါ့နော်ကျွန်တော်တို့ဒီလုံးဝဒီအစီရင်ခံစာဟိုကဟိုတော့နေပြီးတော့ကျွန်တော်တို့ဒီမကြခင်မှာပဲကျွန်တော်တို့ဒီအဆုံးသက်ကျွန်တော်ထုတ်ပြန်ဖို့ကျွန်တော်ရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဆိုတော့ဗျာဒီဥပဒေတရားမျှတမှုကိုရှာဖွေခြင်းရှေ့ပြီးအစီရင်ခံစာမှာပါဝင်တဲ့အချက်လက်တွေကတော့အများကြီးပေါ့နော်အဲ့ထဲမှာကျွန်တော်အဓိကဟိုစိတ်ဝင်စားတဲ့အချက်လက်တွေတွေအားဆိုလို့ရှိရင်အဲ့ထဲမှာပါဝင်တဲ့ဒီဥပဒေပေါ်ပြည်သူလူထုရဲ့အမြင်ခေါင်းစဉ်နဲ့ဒါကောက်ယူထားတဲ့ဒီစစ်တမ်းတွေးရှိချက်မှာဆိုလို့ရှိရင်အကိုတို့အနေနဲ့ဘယ်လိုတွေတွေ့ရတာမျိုးတွေများရှိနိုင်မလဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီစစ်တမ်းထဲမှာမေးခဲ့တဲ့ကဏ္ဍတစ်ခုကပြည်သူလူထုအနေနဲ့တရားမျှတမှုဆိုတာဘယ်လိုနားလဲတဲ့ပေါ့နော်ဒီဥပဒေနဲ့ပတ်သက်ပြီးတော့သူဘယ်လောက်ထိသိလဲပေါ့ကျွန်တော်မေးမြန်းကြည့်တဲ့အခါမှာကျွန်တော်လေ့လာကြည့်တဲ့အခါမှာပြည်သူလူထုကတရားမျှတမှုနဲ့ပတ်သက်လာရင်တရားမျှတမှုဆိုတာအခြေခံချက်၃ချက်ပေါ်မှာအခြေခံထားတာပေါ့မူတည်ထားတာဆိုတော့သူတို့လက်ခံကြပါဒီအချက်လက်တရားအတူတူညီများရှိခြင်းပွင့်လင်းမြင်သာမှုရှိခြင်းနောက်ပြီးတော့ဒီအားနည်းပြီးတော့ဒီတရားမျှတမှုကိုရနိုင်စွမ်းအားနည်းအာမိနိုင်လမ်းလမ်းမိတန်ဆန်းနဲပါတဲ့လူတွေအတွက်လိုအပ်ချက်တွေကိုဖြည့်ဆည်းပေးရမယ်ဆိုတော့သဘောတူညီခြင်းပေါ့နော်ဒီအချက်၃ချက်ကိုတို့ကသဘောတူကြတယ်ပေါ့နော်အများစုက80ရာနဲ့90ရာခန့်လောက်ကသဘောတူကြတော့တွေ့ရှိရပါတယ်ဒါကတော့တရားမျှတမှုကိုတို့နားလည်တဲ့ပုံစံပေါ့နော်နောက်တစ်ခါကျွန်တော်ဒီဥပဒေပေါ့ဥပဒေဆိုတာဘာကြောင့်ရှိရလဲဆိုရင်အကြောင်းရင်းကိုမေးကြည့်တဲ့အခါကျတော့ဒီဖြေဆိုသူရဲ့ဒီ90ရာခိုင်နှုန်းလောက်ကပေါ့နော်ဥပဒေဆိုတာရရွာတင်းမှာတည်ငြိမ်အေးချမ်းမှုရှိခြင်းနဲ့တက်ဆိုင်တယ်လို့သူကဖြေခဲ့ပြီးတော့နောက်ထပ်30ရာခိုင်နှုန်းလောက်ကတော့ဥပဒေဆိုတာတူတယောက်ချင်းရဲ့အခွင့်အရေးကိုကာကွယ်ခြင်းနဲ့တက်ဆိုင်တယ်ဆိုပြီးတော့ဖြေဆိုခဲ့ရတယ်ကျွန်တော်တွေ့ရှိရပါတယ်အဲ့တော့ဒီဘက်ကဒီရရွာအေးချမ်းတည်ငြိမ်ဖို့ဖြေဆိုတဲ့လူတွေကဘယ်လိုမျိုးဖြေလဲဆိုတော့ဥပဒေဆိုတာလူမှုအတိုင်းအဝိုင်းအတွင်းမှာစီမင်းစည်းကမ်းနဲ့အညီနေထိုင်မှုပြစ်မှုတွေကိုကာကွယ်ဖို့ပြမှုတွေကျွလွန်တဲ့လူအပြစ်ပေးဖို့ဆိုပြီးတော့သူကဖြေဆိုကြပြီးတော့ဒီဘက်ကအခွင့်အရေးကိုကာကွယ်တဲ့နဲ့တက်ဆိုင်တဲ့အဖြေတွေကိုပေးရလူရောဥပဒေဆိုတာအငင်းပွားမှုတွေကိုဖြေရှင်းပေးဖို့တူတူတယောက်ချင်းရဲ့အခွင့်အရေးကိုကာကွယ်ပေးဖို့ပြည်သူနဲ့အစိုးရကြားထဲမှာအပြန်အလှန်ထိန်းချုပ်မှုရှိဖို့ဆိုတဲ့အဖြေမျိုးတွေကိုပေးရတွေ့ရှိရပါတယ်။ဒါပေမဲ့ခြုံငုံကြီးမယ်ဆိုတော့အများစုကဥပဒေဆိုတာတူတူတယောက်ချင်းရဲ့အခွင့်အရေးကိုကာကွယ်ခြင်းထက်တည်ငြိမ်အေးချမ်းမှုရှိဖို့အထားရှိတဲ့စနစ်တစ်ခုဖြစ်တယ်လို့ဖြေဆိုတာကျွန်တော်တွေ့ရှိခဲ့ရပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာ။ဆိုတော့ဗျာအဲ့ဒီလိုဒါပြည်သူတွေကြားထဲမှာဒါဥပဒေအပေါ်ကိုဒါဟိုတကယ်တော့ပြည်သူနိုင်ငံသားတယောက်ချင်းစီကိုဥပဒေအရအကအကွယ်ပေးမှုနှုံးနေဒါဟိုမြင်မားဖို့ဆိုတဲ့အသည့်ပညာတွေပြန်ပွားဖို့ကအရေးကြီးတာပေါ့နော်ဆရာအဲ့တော့အစိုးရအနေနဲ့ဒါမျိုးတွေလှုပ်ဆောင်ဖို့အတွက်ကိုဆိုရောဆရာတို့ရဲ့အစီရင်ခံစာထဲမှာဘယ်လိုမျိုးဒါအကြံပြုချက်တွေထည့်သွင်းပြီးတော့ဖော်ပြပေးထားတာမျိုးတွေရှိမလဲဆရာဟုတ်ကဲ့ပါကျွန်တော်ဒီနေရာမှာဒီအဓိကဒီကိစ္စတချို့ကျွန်တော်တို့ကထားပြောချင်ပါတယ်ပထမတစ်ချက်ကတော့ကျွန်တော်ဟုတ်ပါတယ်ကျွန်တော်တို့ဒီအသိပညာပေးလုပ်ငန်းတွေကိုကျွန်တော်ဒီထက်မကကျွန်တော်တို့တိုးချဲ့ပြီးတော့ကျွန်တော်ဆောင်ရွက်ဖို့လိုပါတယ်เนาะဒီပြည်သူလူထုအနေနဲ့ဒီတရားဥပဒေကဘယ်လိုမျိုးရှိတယ်တရားဥပဒေကဘယ်လိုအခွင့်အရေးတွေပေးထားတယ်ဆိုတာကိုကျွန်တော်ပို့ပြီးတော့ကြည်ကြည်ပြန်ပြန်ကျွန်တော်သိရှိအောင်ကျွန်တော်လုပ်ပေးဖို့လိုတယ်ဒါပေမဲ့ဒီအသိပညာတိုးတက်အောင်လုပ်ရုံတစ်ခုတည်းတော့ကျွန်တော်မလုံလောက်ပါဘူးအဲ့ဒီဥပဒေကပေးထားတဲ့အခွင့်အရေးတွေဟိုဘလို့ရအောင်ယူမလဲဆိုတဲ့ဟာကိုလည်းကျွန်တော်တို့ပြည်သူလူထုကိုသိအောင်လုပ်ဖို့လိုပါတယ်နောက်တစ်ခုအရေးကြီးတာကဒီပြည်သူတွေရဲ့အသိစိတ်ထဲမှာဩဥပဒေဟာကတို့ကိုအကာအကွယ်ပေးပါလားဆိုတဲ့ဟာကိုလည်းကျွန်တော်တို့ထင်ထင်ရှားရှားကျွန်တော်တို့ပြသအောင်ကျွန်တော်တို့လုပ်ဖို့လိုပါတယ်ဒါမှလည်းပြည်သူလူထုရဲ့ဒီယုံကြည်မှုကကျွန်တော်တို့ဒီတိုးတက်လာမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီအဓိကဒီနောက်တစ်ခုကကျွန်တော်တို့ဒီပြည်သူလူထုရဲ့ဒီဥပဒေကိုရေးဆွဲတဲ့အခါမှာလည်းပြည်သူလူထုရဲ့တကယ့်ဒီလိုအပ်ချက်ပေါ့နော်နေ့တည်းတူကလိုအပ်ချက်တွေကိုကျွန်တော်ထည့်သွင်းစဉ်းစားပြီးတော့ပေါ့နော်ကျွန်တော်တို့မူဝါဒတွေကိုကျွန်တော်တို့ဥပဒေတွေကိုရေးဆွဲပြဋ္ဌာန်းဖို့လိုပါတယ်အဲ့ဒီဟာတွေကိုကျွန်တော်တို့လုံနိုင်မှသာလေရင်ပေါ့နော်ကျွန်တော်ဒီဥပဒေနဲ့ပတ်သက်ပြီးပြည်သူလူထုရဲ့ဒီယုံကြည်ချက်ကတော့ပို့ပြီးတော့မြင့်မားလာမယ်လို့တော့ကျွန်တော်တို့ယုံကြည်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဆိုတော့ဗျာဒီနောက်တစ်ပိုင်းကတော့ဒီတရားမျှတမှုရှိအောင်ဆောင်ရွက်ပေးဖို့ဒီတာဝန်ရှိတဲ့ပုဂ္ဂိုလ်တွေပေါ့နော်ဟိုမှာရဲတို့ဒီတရားသူကြီးတို့ပေါ့နော်ဒီဟာတွေအပေါ်ကိုပြည်သူတွေရဲ့အမြင်ကိုလေအကူရကန္နာတခုအနေနဲ့အကူရထည့်သွင်းပြီးတော့စင်ဟိုစတန်ကောက်ယူထားတာကျွန်တော်တို့တွေ့ရတယ်ဗျဆိုတော့ဒီတာဝန်ရှိတရားမျှတမှုအတွက်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေအပေါ်ပြည်သူတွေရဲ့မြင်တဲ့အမြင်တွေမှာဆိုရင်ရောအကူရဘယ်လိုတွေတွေ့ရတာမျိုးတွေရှိမလဲဗျဟုတ်ကဲ့ကျွန်တော်ဒီကန္နာမှာတော့ကျွန်တော်ဘာကိုတွေ့ရှိရလဲဆိုရင်ဖြေဆွဲသူတွေဟာသူကရက်ရွာတည်းမှာသူတို့တာဝန်ရှိရလို့ယူဆထားတဲ့ပုဂ္ဂိုလ်တွေကိုပုံမူပြီးတော့အကူအထားပြုကြတော့ကျွန်တော်တွေ့ရှိရပါတယ်ဖြေဆွဲသူအများစုဟာဒီအမှုခင်းကိုဒီကာကွယ်ဖို့မှုခင်းနေဖြစ်လာရင်စုံစမ်းဖို့အပြစ်ရှိရလို့အပြစ်ပေးဖို့ဘသူမှတာဝန်ရှိလို့ကျွန်တော်မေးကြည့်တဲ့အခါမှာသူကရဲတပ်ဖွဲ့တို့ရှေ့နေတို့တရားသူတွေကိုကြော်ပြီးတော့မှရက်ကွက်နဲ့ကြေးရွာအုပ်စုအုပ်ချုပ်ရေးမှုအနည်းငယ်ပြောရရင်ရက်ကြီးဥက္ကရာဒီပုံကမှာတာဝန်ရှိဆုံးဖြစ်တယ်လို့အများစုကဖြစ်ဆိုကြတော့ကျွန်တော်တွေ့ရှိရပါတယ်။အော်တကယ်လည်းတွေ့ပါလေသူတို့တာမန်အမှုခင်းအများစုလောက်ကိုသူတို့ဒီရက်ကြီးဥက္ကရာနဲ့ဖြည့်ဆင်းကြပြီးတော့အမှုကြီးကြီးမားမားဖြစ်လာမှတော့သူတရားရုံးတွေကိုသွားဖို့စ조사ကြတော့တွေ့ရှိရပါတယ်။ဒါကတော့ဒီတာဝန်ရှိတဲ့လူတွေပေါ်မှာဒီပြည်သူလူထုရဲ့ထင်မြင်ယူဆချက်ပဲဖြစ်ပါတယ်။အဲနောက်တစ်ခုကျွန်တော်ထပ်ပြောချင်တာကတော့ဒီလိုမျိုးတရားမျှတမှုကိုရရှိအောင်တာဝန်ရှိတဲ့လူတွေပေါ်မှာစီကိုသွားပြီးတော့ဒီဖြည့်ရှင်းဖို့စူးစမ်းရတယ်မှာသူတို့အဓိကကြုံတွေ့ရအခက်ခဲပေါ့နော်ဒါကိုမေးတဲ့ခါမှာအချက်၃ချက်တွေ့ရပါဘူးပထမချက်ကတော့
ที่พิเศษเลยลูกลิซ่ากันแล้วฮะที่ที่อาเมียดามูดูตาวันเชียลูซิโอตัวบุตรตัวมาคงจะสิมาตั้งไหนมาตัวพี่ว่าน้องนั้นต้องเสียกันแล้วก็พาพี่เลยส่วนที่ปู่เมื่อจิตมาตั้งขันเนี่ยที่อาเมียดามูไปบุตรตาวันเชียลูซิโอมาชีบเอาผมถึงมุสุตั้งขันมาแล้วต้องเสียแล้วว่าเทียนละเทียนจะพี่ว่าน้องนั้นเสียกันแล้วก็เป็นไม่ได้แต่ตอนนี้ตัวมันชีวะเนาะเบตอนนี้ตัวมันสูบเป็นไรมาไม่รู้นักเสียกันแล้วก็ยุ่งสาวตุ้ยเชียวดีเช่นตรงนี้ก็รอดีที่อาหมาละมือตอนนี้ลุยประมาณพี่ตุ้ยตุ้ยเนี่ยตัวยาวพี่คุณยี่ตอนขนาดกันมาที่ก้าจงตัวยาเช็คแค่ตรงนี้เป็นยาวจงตุ้ยเชียวไปโอเคโอเคเปล่าสุดท้ายดีที่อาหมาตอนนี้ยังสามยอดเป็นเนี่ยตอนนี้ตัวเรียแข่งกันอะไรมาได้สองสามมีเนี่ยได้ยังจะโอชอยมือเรียพิพูบ่เนาะแต่ลูกหามือเรียด้วยกูสูรุ่นยอดกูรู้เนี่ยเนี่ยไปรู้จำพิจารณาที่ตัวဟုတ်ကဲ့ပါဒါအင်မတန်မှအရေးကြီးပါတယ်အတိအကျကျွန်တော်တို့ဒီနှစ်ပိုင်းပေါ့နော်ကျွန်တော်ခွဲပြီးပြောချင်ပါတယ်ပထမတစ်ပိုင်းကခုနကကိုပြောခဲ့တဲ့ဒီစွန်းဆောင်ရေကျွန်တော်မြင့်တင်တဲ့ကိစ္စပေါ့နော်နေပြီးတော့ဒီရက်ွက်ကြေးရောအုပ်စုအုပ်ချုပ်ရေးမှုတွေဟာဆိုလို့ရှိရင်ဒါပြည်သူတွေအနေနဲ့ပေါ့နော်ဒါအာဂိုတကြီးဒါတော်ရောက်ကြတဲ့ပုံစံတွေဖြစ်ပါတယ်အဲ့တော့သူတို့အနေနဲ့လည်းဒီလူတွေရဲ့ဒီယုံကြည်ချက်ကိုဖြည့်ဆည်းပေးဖို့တော့ထိရောက်တဲ့ဝန်ဆောင်မှုတွေပေးဖို့လိုပါတယ်အဲ့လိုမျိုးကျွန်တော်ပေးတဲ့အခါမှာလည်းကျွန်တော်တို့ဒီထိထိရရောက်ပေါ့နော်နေပြီးတော့ဥပဒေဘောင်သေးကတက်နိုင်တဲ့လောက်ကျွန်တော်တို့ပေးဖို့လိုပါတယ်အဲ့တော့ရက်ွက်ကြေးရောအုပ်ချုပ်ရေးမှုတွေအနေနဲ့ပေါ့နော်တက်နိုင်တဲ့လောက်အနေပြီးတော့သူတို့ပေးတဲ့ဝန်ဆောင်မှုတွေကိုလူခွင့်ရေးဆန်မှုတွေနဲ့အညီဖြစ်အောင်နောက်ဒီတရားဥပဒေမူပေါင်းထဲကနေဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ဒီအသိပညာပဲကျွန်တော်တို့လုပ်ငန်းတွေကျွန်တော်တို့ဆောင်ရွက်ဖို့ကျွန်တော်တို့လိုပါတယ်နောက်တစ်ခုကဒီပဋိပက္ခဖြည့်ရှင်းတာပေါ့ပြဿနာဖြည့်ရှင်းတာမှာလည်းကျွန်တော်တို့ခုနကကိုငင်းချက်လည်းကျွန်တော်ပြောတော့ပါတယ်ဒီဖက်လိုက်တယ်လို့ဒါတော်တော်များယုံကြည်ကြအဲ့လိုမျိုးပေးတဲ့အခါမှာဘယ်လိုဖက်လိုက်မှုမရှိဘဲနဲ့များများတတဖြစ်အောင်ဘယ်လိုပေးမလဲနော်အဲ့ဒါဘလို့ကျင့်ဝတ်တကူစောင့်ထိန်ဖို့လိုမလဲအဲ့ဒါလေးတွေကိုလည်းကျွန်တော်တို့ဒီနော်အသိပညာပေးလုပ်ငန်းတွေနော်ဒီစွန့်ရောင်ဒီစွန့်ရည်မြင့်တင်တဲ့လုပ်ငန်းတွေကိုကျွန်တော်တို့ဆောင်ရွက်ဖို့လိုပါတယ်နောက်တစ်ခုအရေးကြီးတာကတော့ကျွန်တော်တို့ဒီပြဿနာတော်တော်များများကျွန်တော်တို့ဒီရက်ွက်ကြေးရောအုပ်ချုပ်ရေးမှုတွေစီကိုရောက်တာကျွန်တော်တို့ပြဿနာတွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အဓိကလူတို့ရဲ့နေတည်တူဘောဒီလိုအပ်ချက်တွေနဲ့သက်ဆိုင်နေတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်သူတို့ရဲ့စားဝတ်နေရေးအနေထားပေါ့နော်အခြေအနေနောက်ဒီမက်ပုံတင်လောက်တာကအစပေါ့နော်နေပြီးတော့နောက်လေယာဉ်မြေကိုမက်ပုံတင်တာအဲ့ဒီမျိုးကျွန်တော်တို့ဒီတကိလိုအပ်ချက်တွေနဲ့ကျွန်တော်တို့ချိတ်ဆက်နေတာကိုကျွန်တော်တွေ့ရပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာအဓိကထားပြောချင်တာကတော့ကျွန်တော်တို့ဒီတရားဥပဒေစိုးမိုးအတွက်နေပြီးတော့ပေါ့နော်ဒီတရားရေးကိုကျွန်တော်တို့ဒီ reform လုပ်တဲ့အခါမှာနေပြီးတော့ဒီဒေသန္တရအုပ်ချုပ်ရေးပေါ့နော်ဒီ local governance လို့ခေါ်တဲ့ဒီဒေသန္တရအုပ်ချုပ်ရေးနဲ့လည်းတခါလေတပြိုင်တည်းချိတ်ဆက်ပြီးတော့ပေါ့နော် hand check ညီညီလုပ်တော့ဖို့လိုပါတယ်အဲ့ဒါမှလည်းတစ်ဖက်ကဒီလူတွေရဲ့နေတည်တူကိုကြုံတွေ့နေရတဲ့အခက်အခဲတွေပြဿနာတွေကိုဒီဘက်ကနော်ဒေသန္တရအုပ်ချုပ်ရေးတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကထိထိရရောက်ကျွန်တော်တို့ဝန်ဆောင်မှုတွေကိုပေးနိုင်မှာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဟန်ချက်ညီညီနဲ့လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ထင်ပါတယ်အများကြီးလူထုရဲ့လိုအပ်ချက်တွေကိုတော့အများကြီးဖြည့်ဆည်းနိုင်လိမ့်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ဒီနောက်တစ်ပိုင်းကတော့ဒီကျွန်တော်တို့ဒါဟိုမြန်မာပြည်သူတွေကြားထဲမှာပေါ့နော်ဒီအမှုခင်းနေနဲ့ပတ်သက်ပြီးတော့ရင်ဆိုင်ရမှုတွေပေါ့နော်ဒီအရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုအမှုတွေအများကြီးဒါပေါ်ပေါက်နေတယ်ဟိုလက်ခံဆောင်ရွက်ပေးနေတယ်ဆိုတော့ဒါတရားလွှတ်တော်ရဲ့ထုတ်ပြန်ချက်တွေပါလေပေါ့နော်ဒါတွေလည်းကျွန်တော်တို့သိရတယ်ပေါ့နော်ဒါပေမဲ့တကယ်တကယ်အကူရုစစ်တမ်းကောက်ယူတွေးရှိချက်တွေအရာဆိုလို့ရှိရင်ရောမြန်မာပြည်သူတွေကြားထဲမှာဒီအမှုခင်းနေနဲ့ရင်ဆိုင်နေရတဲ့အခြေအနေတွေကဘယ်လိုမျိုးကင်ကနန်နေမျိုးကိုအကိုတို့အနေနဲ့တွေ့ရတာမျိုးတွေရှိမလဲခင်ဗျာစစ်တမ်းအနေပြီးတော့ဟုတ်ကဲ့ဒီကျွန်တော်စစ်တမ်းကင်ကနန်အဖြစ်ပေါ့နော်ကျွန်တော်ဒီဖြေဆိုသူရဲ့1900ခန်းတော့ငါးဦးမှတဦးခန့်ပါနော်လွန်ခဲ့တဲ့နှစ်အတွင်းမှာဒီအမှုခင်းနဲ့အငင်းပွားမှုတွေကိုကြုံတွေ့ခဲ့ရလို့ဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရှိရပါတယ်ဖြစ်အများဆုံးအမှုခင်း3မျိုးကတော့ပထမကငွေကြေးအမှုပတ်စံချီတယ်ပြန်မဆက်နိုင်ဘူးအဲ့လိုအဲ့ဒါနဲ့ပတ်သက်တဲ့အမှုဒုတိယအမှုကအများဆုံးအမှုကတော့ဒီမွေးစင်းနဲ့မှတ်ပုံနဲ့ရရှိဖို့အတွက်ဆောင်ရွက်ရတဲ့အခါမှာအခက်အခဲတွေကြုံရတယ်အမှုခင်းတတိယတစ်ခုကတော့ကိုယ့်ရဲ့မြေရာကိုမှတ်ပုံတင်မှုအကျိုးစားရတဲ့အခါမှာအခက်အခဲတွေကြုံတွေ့ရတယ်အဲ့ဒါနဲ့ပတ်သက်တဲ့အမှုခင်းပေါ့နော်ဒီအမှုခင်းအမျိုးအစား၃မျိုးကိုအများဆုံးကြုံတွေ့ရတာကိုကျွန်တော်တွေ့ရှိရပါတယ်အဲဒီအမှုခင်းတွေကိုကြုံတွေ့ခဲ့ရတဲ့လူတွေရဲ့တဝက်ခံဒီအမှုခင်းတွေကိုမဖြေရှင်းမဲ့ထားခဲ့တာလည်းကျွန်တော်တွေ့ရှိရပါတယ်ဘာကြောင့်မဖြေရှင်းတာလဲကျွန်တော်မေးတဲ့အခါမှာတော့အကြောင်းမျိုးပြတဲ့ထဲမှာအများဆုံးပြတဲ့အကြောင်းကတော့အချင်းကုန်ပြီးတော့ပတ်စံကုန်မှာမလို့သူမဖြေရှင်းမဲ့ထားခဲ့တယ်တစ်ဖက်လူနဲ့သူထိတ်တိုင်မတွေ့ချင်လို့မဖြေရှင်းမဲ့ထားခဲ့တယ်ပါလို့ရမှာမသိလို့ဖြည့်ရှင်းမဲ့ထားခဲ့တယ်။အဲနောက်ဆုံးကဒါကံကြောင်းဖြစ်တာဆိုပြီးတော့ကံကိုပုံချပြီးတော့ဖြည့်ရှင်းမဲ့ထားခဲ့။ဒီအကြောင်းကြောင့်လည်းကြောင့်ဒီအမှုခင်းကြုံခဲ့ဘူးသူထုတ်ရခန့်ကအမှုခင်းတွေမဖြည့်ရှင်းမဲ့ထားခဲ့တာကိုကျွန်တော်တို့လည်းဒါကိုလည်းတွေ့ရှိရပါတယ်။အဲတော့ဖြည့်ရှင်းပြီဆိုရင်လည်းကျွန်တော်တို့ဆိုးဆိုးပြောခဲ့သလိုတောင်းထောင်းအမှုမျိုးတော့သူရိုက်ရွာထဲမှာရှိရဲ့ဒီတကြီးဥက္ကဋ္ဌများနဲ့ဖြည့်ရှင်းတာကိုကျွန်တော်တို့တွေ့ရှိရပြီးတော့အဲရဲစခန်းတွေတရားရုံးတွေမှာဖြည့်ရှင်းတာကတော့နည်းတာကိုတွေ့ရှိရပါတယ်။အမျိုးပေါ်နဲ့ကြည့်လက်ရှင်းကြည့်မယ်ဆိုရင်တော့ရဲစခန်းတွေတရားရုံးတွေတော့မြို့ပေါ်မှာတော့ကြီးလက်နဲ့ဆိုင်တော့ပို့ပြီးတော့များတာကိုတွေ့ရှိရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာဆိုတော့ဗျာဟိုကျွန်တော်တို့စီမှာတော့ဒါအမှုခင်းတစ်ခု
ဟိုဒါတရားရုံးတွေမှာဆိုလို့ရှင်လဲဒါအမှုပေါင်းများစွာဒါရင်ဆိုင်နေရတဲ့ဆိုတဲ့အားမျိုးတွေတော့ကျွန်တော်တို့ဒါအကြမ်းများအဖြစ်တော့သိရတာပေါ့လေဒါပေမဲ့ဒီအောက်ခြေကဒါဟိုရက်ွက်ဟိုကြေးရွာတွေမှာပေါ့နော်ဟိုနေထိုင်ကြတဲ့ပြည်သူတွေအနေနဲ့ကတရားမျှတကိုလက်လန်းမှီဖို့ဟာအတွက်ကိုဒါဆရာတို့ကောက်ယူတဲ့ဂိင်္ဂနန်းတွေအရာဟိုတရားမျှတဟိုစီရင်ခံရမဲ့နေရာတွေတော့မရောက်ဖဲနဲ့သူတို့အနေနဲ့ကဒါဟိုတရားမျှတမှုဆိုတာတော့မသိဘဲနဲ့ပြီးသွားတဲ့ပမာဏတွေကိုကျွန်တော်တို့တွေ့ရတာပေါ့လေဆိုတဲ့အခါမှာဆရာတို့အနေနဲ့အဲ့ဟာတွေကိုပြုပြင်ပြောင်းလဲဖို့ဟာအတွက်ကိုဆိုလို့ရှိရင်ဩဆရာတို့စစ်တန်းကနေပြီးတော့အစိုးရကအကြံပြုတိုက်တွန်းချက်တွေဘယ်လိုတွေပေါ်ပြထားတာမျိုးတွေရှိပါအောင်လဲဆရာဟုတ်ကဲ့ပါအတိကအကြံပေးကျွန်တော်တို့တိုက်တွန်းလိုတာကတော့ကျွန်တော်တို့ဒီတရားစီရင်စနစ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာတရားစီရင်စနစ်တစ်ခုလေးကိုပဲကျွန်တော်ကြည့်လို့မရပါဘူးเนาะကျွန်တော်စောစောကပြောခဲ့သလိုပေါ့နော်နောက်ကိုငင်းချမ်းပြောတဲ့ထင်မှလည်းပါပါတယ်ဒီလူတွေကအခက်ခဲရှိကြတယ်ပေါ့နော်နေပြီးတော့ဒီအတိကပြဿနာကျွန်တော်တို့တွေ့ရှိချက်တစ်ခုပေါ့နော်ပြဿနာတော်တော်များများကိုလူထုကမဖြေရှင်းမထားကြရဲဆိုတာကိုလည်းကျွန်တော်တို့ဒါဆွေးနွေးခဲ့ပါတယ်အတိကအကြောင်းရင်းကလူထုအနေနဲ့ဒီအကြောင်းရင်းကတော့မျိုးမျိုးရှိနိုင်တယ်ပေါ့နော်ပထမတစ်ချက်ကသူတို့သွားမယ့်ရုံးတွေကသူတို့နဲ့နင်းနင်းနာနာမရှိဘူးအလွန်တရာမှဝေးကော်တယ်မသွားနိုင်ဘူးเนาะသွားဖို့အတွက်လမ်းစိတ်မတက်နိုင်ဘူးပေါ့နော်နေပြီးတော့နောက်တစ်ခုကသူတို့မှအလုပ်တွေရှိတယ်အဲ့လိုမျိုးအလုပ်တွေပစ်ထားခဲ့ပြီးတော့သူတို့သွားလို့မရဘူးပေါ့နော်အဲ့တော့ဘာနဲ့ကျွန်တော်တို့ချိတ်ဆက်ဖို့လိုလဲဆိုလူထုရဲ့ဒီလူမှုစည်းပေါ်ရဲ့အနေအထားပေါ့နော်နေပြီးတော့အဲ့ဒီလူမှုစည်းပေါ်ရဲ့အနေအထားတွေကိုကျွန်တော်ပိုကောင်းမွန်အောင်ကျွန်တော်တို့ဆောင်ရွက်နိုင်မှသာလေလူထုအတွက်ပေါ့နော်ဒီတရားမျှတမှုကိုလက်လန်းမီဖို့အတွက်ထိထိရောက်ရောက်ကျွန်တော်တို့ဆောင်ရွက်နိုင်မှာဖြစ်ပါတယ်။နော်အဲ့ဒီလူမှုစည်းပွားရေးတိုးတက်လာမှုမရှိဘဲနဲ့တော့ပေါ့နော်ခုနအခက်ခဲတွေစိန်ခေါ်မှုတွေကတော့ကျွန်တော်ထင်တယ်ဆက်ရှိနေပါပဲ။လူတွေအနေနဲ့ဒီသွားလာအခက်ခဲတာနော်နောက်ဒီပတ်စံငွေကြေးမတက်နိုင်တာနော်သွားမယ့်နေရာဝေးလွန်တဲ့အတွက်ကြောင့်ပေါ့နော်သူတို့အလုပ်တွေကိုပြစ်မထားခဲနိုင်တာအဲ့ဒီအခက်ခဲတွေကတော့ကျွန်တော်ရှိမှာပါ။အဲ့ဒါကြောင့်ကျွန်တော်အဓိကတိုက်တွန်းလိုတာကတော့ကျွန်တော်ဒီတရားစီရင်စနစ်ကိုကျွန်တော်ကြည့်တဲ့အခါမှာနေပြီးတော့တစ်ဖက်ကဒီလူမှုစည်းပွားရေးစနစ်ကိုပါတစ်ခါတည်းထည့်ပြီးတော့ပေါ့နော်ထည့်သွင်းစဉ်းစားပြီးတော့ဒါကိုဘယ်လိုလောက်ကြမလဲဆိုတာကိုကျွန်တော်တို့ထည့်သွင်းစဉ်းစားဖို့အကြောင်းကျွန်တော်တို့အဓိကတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဟိုနောက်တစ်ချက်အနေနဲ့ကတော့ကိုရုအစီရင်ခံစားရဲမှာပဲဒါစိတ်ဝင်စားဖို့ကောင်းတာတော့ခုနကတော့ကျွန်တော်တို့ဆွေးနွေးခဲ့ကြတဲ့ဒီတရားမျှတမှုကိုဟိုလက်လန်းမမီလိုက်တဲ့သူတွေပေါ့နော်ဟိုအဓိကဒီဟိုနေစုံနေပြားတွေမှာနေတဲ့ကြေးလက်တွေမှာနေတဲ့သူတွေအနေနဲ့ဆိုဒီဟာမျိုးတွေပို့ပြီးတော့ခံရတာပေါ့နော်အဲ့ဒီဟာတွေမှာဆိုလို့ရှိရင်အကူရုအနေနဲ့ဆိုကင်းကနန်းနေအနေနဲ့ဆိုဘယ်လိုတွေအကူရုတွေ့ရတာမျိုးတွေရှိနိုင်မလဲကိုဗျာဟုတ်ကဲ့ဟောတရားအမှုခင်းတဲ့အငင်းပွားမှုတွေဖြစ်လာပြီဆိုရင်တော့အားလုံးကအခက်အခဲရှိကြပါတော့เนาะဒီထက်မှာပို့ပြီးတော့အခက်အခဲကိုကြုံရတယ်ပို့ပြီးတော့နှစ်နာဆုံးရှုံးမှုကိုခံရနိုင်ဘွယ်ရှိတဲ့အုပ်စုတွေကျွန်တော်တွေ့ခဲ့ပါတယ်ကျွန်တော်ကဘယ်လိုနာမည်ပေးလဲဆိုရင်တရားမျှတမှုကိုလက်လန်းမိနိုင်စွာနဲပါသူများပေါ့เนาะဘယ်လိုလူမျိုးတွေဖြစ်တာကိုကျွန်တော်တွေ့ရှိရတယ်လဲဆိုရင်တို့ကဆရာပြောဆောသောပြောဆိုကြီးလက်ဒေသမှာနေထိုင်တဲ့လူတွေနောက်ပြီးရင်တိုင်းရင်းသားလူငယ်စုတွေနောက်ပြီးရင်ပညာရည်ချင်းနေပါတဲ့လူတွေနဲ့အချို့သောဘာသာခြားများပေါ့เนาะဒီအုပ်စုတွေကဒီတရားမျှတမှုနဲ့ပတ်သက်တဲ့အမှုခင်းတဲ့အငင်းပွားမှုတွေဖြစ်လာရင်တို့ကပို့ပြီးတော့နစ်နာဆုံးညှနိုင်ခြင်းရှိတယ်တရားမျှတမှုကိုလက်လန်းမှုကိုအင်အားနဲ့ဆိုတော့ကျွန်တော်တွေ့ရှိခဲ့ရပါတယ်တို့ကဘာဖြစ်လဲဆိုရင်တို့ကဒီတရားမျှတမှုဖြစ်လာအမှုခင်းဖြစ်လာပြီဆိုရင်ဥပဒေနဲ့ပတ်သက်တဲ့ဘဟုတုကတို့အားနေတယ်နောက်ပြီးတော့တို့ကသူများနဲ့ဆိုင်ရာလဲအမှုခင်းကိုပို့ပြီးတော့ကြုံရနိုင်ကြည့်ရှိတယ်မြင့်မြင့်မားဆိုကျွန်တော်တို့တွေ့ရှိရဒီလိုမျိုးနှစ်ခုပေါင်းလိုက်တဲ့အခါမှာဒီတရားမျှတမှုကိုလက်လန်းမိနိုင်မှုတို့တော့ပို့ပြီးအားနေပါတယ်တို့ကအမှုခင်းတွေကိုသူများနဲ့ဆိုင်မဖြေရှင်းပဲပို့ပြီးတော့ထားဖို့ရာခိုင်နှုန်းပုံများတယ်အကဲဖြေရှင်းမှုတို့စူးစမ်းတဲ့အခါမှာလည်းတရားမျှတတဲ့ရလက်ကိုရဖို့အတွက်ရာခိုင်နှုန်းနည်းတယ်အော်တွေ့ရှိခဲ့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဆိုတော့ဗျအဲ့လိုမျိုးပေါ့နော်ကျွန်တော်ဆရာပြောထားတဲ့ဆရာကိုငင်းညံပြောထားတဲ့အရာဆိုလို့ရှိရင်တော့ဒီကြည်လန်နေပြည်သူတွေနောက်ပြီးတဲ့ခါမှာတိုင်းရင်းသားတွေနဲ့ဒီဘာသာကြားတွေနောက်ပြီးတဲ့ခါမှာဒီပညာရေးအားနည်းသူတွေပေါ့နော်ဆိုတော့သူတို့တွေအတွက်ကိုဒီတရားမျှတမှုတွေသူတို့လက်လန်းမိနိုင်ဖို့အတွက်ကိုဆိုလို့ရှိရင်ဩဆရာတို့အနေနဲ့ဘာတွေအကြံပြုထားတာမျိုးတွေရှိပါအောင်လဲဗျဒါပညာရေးရှုထောင့်အောင်နေပြီးတော့ဟုတ်ကဲ့ပါအဓိကကတော့ပေါ့နော်သူတို့ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ထည့်သွင်းစဉ်းစားထားတဲ့မူဝါဒတွေဥပဒေတွေဖြစ်ဖို့လိုပါတယ်နေပြီးတော့ပေါ့နော်အဓိကကိုငင်းချမ်းလည်းကျွန်တော်တို့ပြောတဲ့အထက်မှာပါပါတယ်ဒီကလေးသူငယ်အမျိုးသမီးတော့တိုင်းသားလူနည်းစုဘာသာရေးလူနည်းစုကျွန်တော်ဥပမာတစ်ခုကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာစာမဖတ်တတ်တဲ့ကျွန်တော်တို့လူတွေတိုင်းသားဒေသတွေတချို့မှာရှိပါတယ်အဲ့လိုကျွန်တော်တို့ကသူတို့ကိုကျွန်တော်တို့ဒီစာရွက်ပေးမယ်เนาะ notice စာပို့မယ်မြန်မာလိုမဖတ်တတ်ဘူးအဲ့ဒါမျိုးဆိုလို့ရှိရင်ဒါအဆင်မပြေပြန်ဘူးပေါ့เนาะအဲ့တော့အဲ့လိုမျိုးဒေတာတွေမှာသူတို့အဆင်ပြေအောင်သူတို့နားလေလွေမဲ့ဘာသာတွေနဲ့ကျွန်တော်တို့ဒါကိုပြတ်ထန်းဖို့လိုတယ်မျှဝေဖို့လိုတယ်ဘာသာတွေပြန်ဖို့လိုတယ်ပေါ့เนาะနောက်တစ်ခုကကျွန်တော်တို့ဒီအဓိကလက်လက်မမီတဲ့လူတွေထဲမှာပါတဲ့အုပ်စုကတော့ဒီဆင်းရဲတဲ့လူတွေပဲပေါ့เนาะနေပြီးတော့ပေါ့เนาะအဓိကဘာကြောင့်သူတို့လက်လက်မမီသူတို့လက်လက်မမီဖို့အတွက်အဓိကပို့ပြီးတော့အလံဝေးကော်သောစေတဲ့အရာကဒီတချို့ကိစ္စတွေမှာသူတို့ဒီမလိုလားပဲနဲ့ပတ်စံနဲ့ကုန်ကြတာရှိပါတယ်ပေါ့နော်နေပြီးတော့အဲ့တော့အဲ့လိုမျိုးမလိုလားပဲနဲ့ပတ်စံနဲ့မကုန်ကြအောင်ကျွန်တော်တို့ပေါ့နော်ဒါကိုလည်းကျွန်တော်တို့ဒီထိမ့်ထိမ့်သိမ့်သိမ့်ကျွန်တော်တို့လှုပ်ဖို့လိုပါတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတွေကိုကျွန်တော်တို့ဖြတ်ထန်းဖို့အတွက်တော့ကျွန်တော်အဓိကတိုက်တွန်းချင်ပါတယ်
ဟုတ်ကဲ့ပါဗျာဆိုတော့ဗျာဆရာတို့ဗျာဟိုကျွန်တော်တို့ကတော့ဒါဒီဥပဒေတရားမျှတမှုကိုရှာဖွေခြင်းအစီရင်ခံစာရဲမှာရှေ့ဖြစ်အစီရင်ခံစာရဲမှာပါဝင်တဲ့အကြောင်းအရာတွေကကျွန်တော်တို့ဒါဒီဟိုဒီကစိတ်ဝင်စားစရာကောင်းတဲ့အချက်လက်တွေကိုကျွန်တော်မေးမြန်းခဲ့တာပေါ့နော်ဆိုတော့အခါမှာဆရာတို့ဒီစစ်တမ်းကောက်ယူမှုတွေကိုကျွန်တော်တို့ဒါကြည့်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်ဥပမာစာ
ကိုစားပြုနိုင်တဲ့တွေ့ရှိချက်တွေဖြစ်ဖို့တည်းရွယ်ခဲ့ပါတယ်။အဲတော့နိုင်ငံလုံးကိုစားပြုနိုင်အောင်လည်းကျွန်တော်တို့ဒီစစ်တမ်းမှာပါဝင်မဲ့လူတွေကိုရွေးချယ်တဲ့အခါမှာကျွန်တော်ဆိုတာပြောလို့ဂျာပန်စနစ်နဲ့ကျွန်တော်ရွေးချယ်ခဲ့ပါတော့နော်။ဂျာပန်စနစ်ရွေးချယ်တဲ့ဘာအားသာချက်တွေရှိသလဲဆိုတော့အာတနိုင်ငံလုံးမှာရှိတဲ့ဒုမျိုးမျိုးဘာသာမျိုးကြီးလက်မျိုးပြမျိုးကြားမမျိုးဟာဒီစစ်တမ်းလက်မှာပါဝင်နိုင်ချေတန်းလို့ရှိတယ်။သူကရွေးချယ်ပန်းနိုင်ခွင့်သူကတန်းလို့ရှိတယ်။ကျွန်တော်ဘသူ့အမကျွန်တော်ကွက်ပြီးရွေးချယ်မှာမရှိဘူးနော်။အဲ့လိုမျိုးရွေးချယ်ခဲ့တဲ့အတွက်ကျွန်တော်တို့စစ်တမ်းမှာပါတဲ့ဒီအချိုးစားလူကြီး3000ရဲ့အချိုးစားလူကြီးအပြင်အားနေတော်လည်းပဲသူတို့ရဲ့ကြားမအချိုးစားကြီးလက်မျိုးပြအချိုးစားအသက်အရွယ်ပညာအာလူမျိုးဘာသာအချိုးစားတနိုင်ငံလုံးဒီသကောင်ဆင်းမှာကောက်ခဲ့တဲ့အချိုးစားကြီးနဲ့တော်တော်လေးကိုနှီးစံနေအောင်တွေ့ရှိအောင်အော်ဒီလိုဖြစ်တဲ့အတွက်လူကြီးအပြင်3000ပဲဖြစ်တော်လဲပဲဂျာပန်ကောက်ထားပြီးတော့အချိုးညီညီကောက်ထားရတဲ့နိုင်ငံလုံးကိုစားပြနိုင်စံတော်တော်လေးကိုမြင့်မားတာကိုကျွန်တော်ဒီစင်ရင်အာအစင်တန်းရပါတော့အာရှိတာကိုတွေ့ရှိရပါတယ်အော်ကျွန်တော်ပြောချင်တာတော့အဓိကကျွန်တော်တို့ဦးစားပေးခဲ့တာတနိုင်ငံလုံးကိုစားပြနိုင်တဲ့ရလက်ဖြစ်မှုဖြစ်ပါတယ်အမှန်တကယ်ကိုစားပြနိုင်အောင်လည်းကျွန်တော်တို့ကောက်ယူနိုင်ခဲ့တာတွေ့ရှိရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာဆိုတော့ဗျာဒါဒီစီရင်ခံစာထဲမှာဆိုလို့ချင်းတကယ်ကိုဒါသူတေသနာအဲဆိုင်ရာအချက်အလက်တွေပါဝင်နေတဲ့စစ်တမ်းကိုဒါဆရာတို့အနေနဲ့ဒါအဓိကအစိုးရတာဝန်ရှိသူတွေနောက်ပြီးတဲ့အခါမှာတရားစီရင်ရေးမှန်တမ်းပုဂ္ဂိုလ်တွေပြီးရင်အုပ်ချုပ်ရေးမှန်တမ်းပုဂ္ဂိုလ်တွေပေါ့နော်ဒီပုဂ္ဂိုလ်တွေအနေနဲ့ဒီအချက်အလက်တွေကိုအသုံးပြုပြီးတဲ့အခါမှာသူတို့ရဲ့ပြုပြင်ပြောင်းလဲမှုတွေကိုလှုပ်ဆောင်ဖို့အတွက်ကိုဆိုလို့ချင်းရောဆရာတို့ဒါအပြင်မှာဘယ်လိုမျိုးတွေဒါတိုက်တွန်းပြီးတော့လှုပ်သွားဖို့တွေရှိပါအောင်လဲခင်ဗျာဆရာဗျာဟုတ်ကဲ့ကျွန်တော်တို့ဒီသူတေသနာကိုကျွန်တော်တို့ဒီပေါ့နော်သူတေသနာအပြည့်အစုံကိုကျွန်တော်တို့ဒီထုတ်ပြီးတဲ့အခါမှာတော့ထပ်ပြီးကြည်ကြည်ပြန့်ပြန့်ပေါ့နော်ကျွန်တော်တို့တင်ပြသွားဖို့ရှိပါတယ်မျှဝေသွားဖို့ရှိပါတယ်အဲ့ဒီမှာလည်းကျွန်တော်တို့အဓိကဒီကန္တာ၄ခုပေါ့နော်ကျွန်တော်တို့ထည့်ပြီးတော့ကျွန်တော်တို့အဓိကတိုက်တော့မှာဖြစ်ပါတယ်ပထမတစ်ခုကကျွန်တော်တို့ဒီခြုံပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလူထုအသိပညာပေးလုပ်ငန်းတွေကိုကျွန်တော်တို့များများကျွန်တော်တို့ဆောင်ရွက်ဖို့လိုတယ်နေပြီးတော့ပေါ့နော်အဲ့ဒါမှလည်းလူထုရဲ့အသိပညာဒီထက်မကပိုပြီးတော့မြင့်မားလာမယ်ဥပဒေနဲ့ပတ်သက်လို့ပေါ့နော်နောက်တစ်ခုကအဲ့ဒီဥပဒေကပေးတဲ့နော်ဝန်ဆောင်မှုတွေဘာတွေရှိတယ်နော်ဘလို့ဥပဒေကအကာအကွယ်ပေးတယ်ဆိုတာကိုလည်းကျွန်တော်တို့သိအောင်လုပ်ဖို့လိုတယ်ပေါ့နော်ဒါကတော့ဒီအသိပညာပေးလုပ်ငန်းပေါ့နော်နောက်တစ်ခုအဲ့ဒီအသိပညာပေးမှုနဲ့အတူကျွန်တော်လုပ်ရမှာအဲ့ဒီဝန်ဆောင်မှုတွေကိုဘယ်မှာရနိုင်မလဲနော်ဘယ်နေရာကိုသွားပြီးဘလို့ယူရမလဲနော်အဲ့ဒါတွေကိုလည်းကျွန်တော်တို့ဒီလုပ်ပေးဖို့လိုပါတယ်နေပြီးတော့ပေါ့နော်နောက်တစ်ခုကဒီအဲ့ဒီဝန်ဆောင်မှုပေးတဲ့အခါမှာလည်းလူတို့ရဲ့လိုအပ်ချက်ပေါ့နော်ဒါကိုတကယ်ဖြစ်စည်းပေးဖို့လိုပါတယ်လူထုရဲ့ယုံကြည်ချက်ကအဲ့ဒီမှသာလေကျွန်တော်တို့မြင်မားလာမှာဖြစ်ပါတယ်ပေါ့နော်နေပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီအဓိကဒီမော်ရရေးဆွဲတဲ့အခါဥပဒေတွေကျွန်တော်တို့ပြဋ္ဌာန်းတဲ့အခါပေါ့နော်ဒီလူထုရဲ့လိုအပ်ချက်တွေကိုအခြေခံပြီးတော့ပေါ့နော်ကျွန်တော်တို့ဒီဆွေးနွေးတဲ့အထဲမှာလည်းပါပါတယ်ကျွန်တော်တို့ဒီအဲ့ဒီလိုအပ်ချက်အသီးသီးပေါ့နော်လူထုရဲ့ဒီလူမှုစီးပွားရေးအနေထားပေါ့နော်သူတို့ရဲ့ပညာရေးအနေထားသူတို့ရဲ့နေထိုင်ရာဒေသရဲ့အနေထားအဲ့ဒီအပေါ်မှာမူတည်ပြီးတော့တို့ရဲ့ဒီလိုအပ်ချက်တွေအပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ဥပဒေတွေကိုကျွန်တော်တို့ပြဋ္ဌာန်းဖို့လိုတယ်ဝန်ဝါဒတွေကိုရေးဆွဲဖို့လိုတယ်ဆိုတာကိုကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့တိုက်တွန်းတော်ဖို့ရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဆိုတော့ဗျာဒါနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒါနိုင်ငံတကာမှာဆိုလို့ရှိရင်လည်းနိုင်ငံအသီးသီးအနေနဲ့ဆိုရင်ဒီလိုသူသေသနာတွေ့ရှိချက်တွေစစ်တမ်းကောက်ယူတဲ့ဒီအချက်အလက်တွေစီရင်စရာကိန်းဂဏန်းတွေပေါ့နော်ဒီလိုအချက်အလက်တွေပေါ်မှာပဲအခြေပြုပြီးတဲ့အခါမှာတပ်ပြည်ရဲ့အုပ်ချုပ်ရေးဥပဒေပြုရေးနဲ့တရားစီရင်ရေးဆိုင်ရာကိစ္စရပ်တွေကိုဆောင်ရွက်တဲ့အခါမှာဒီအချက်လက်တွေကတွေ့ရှိချက်တွေကိုပဲအသုံးပြုပြီးတဲ့အခါမှာဒါရေးဆွဲတာတွေကျင့်သုံးတာတွေဒါမျိုးတွေကိုစသဖြင့်လှုပ်ဆောင်လေးရှိကြတယ်ပေါ့နော်ကျွန်တော်တို့တိုင်းပြည်မှာတော့ဒါဒီမိုကရေစီအတွင်းကူပြောင်းစားနိုင်ငံတိုင်းနိုင်ငံဖြစ်နေတဲ့အခါမျိုးတွေမှာဒါဒီအုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးမန်နိုင်ငံပုဂ္ဂိုလ်တွေအနေနဲ့ဒီလိုအချက်လက်တွေကိုအသုံးချနိုင်မှုတွေမှာဆိုလို့ရှိရင်တော့ဒါအားနည်းချက်တွေရှိတယ်လို့လည်းဝေဖန်မှုတွေရရှိတယ်ပေါ့နော်ဆိုတဲ့အခါမှာဆရာတို့အနေနဲ့ဒါဒီလိုသူတေသနာတွေကိုဒါကောက်ယူပြီးတဲ့အခါမှာဒါအစိုးရအဖွဲ့တွေသက်ဆိုင်ရာပုဂ္ဂိုလ်တွေကိုဒါပြဖို့ခြင်းတွေရဒါသူတို့အသုံးချဖို့ဟာအတွက်ဖြစ်ပါတယ်ဆိုတဲ့ဟာမျိုးတွေအသုံးချဖို့ဟာအတွက်ကိုဆိုလို့ရှိရင်ရောဆရာတို့အနေနဲ့ဒါနောက်ဆုံးပါတွေများတိုက်တွန်းချင်တာမျိုးရှိပါအောင်လဲဆရာโอเคကျွန်တော်တို့ဒီစစ်တမ်းမှာအဓိကအများဆုံးတွေ့ရတဲ့တွေ့ရှိချက်တွေပုံပဲအခြေခံပြီးကျွန်တော်တိုက်တွန်းချင်ပါတယ်ပေါ့နော်အဓိကနှစ်ချက်ပေါ့နော်အဲ့တော့ပြည်သူလူထုဟာအမှုခင်းနေဖြစ်လာရင်ဒီ informal justice center လို့ခေါ်တဲ့တရားရုံးပြင်ပအမှုခင်းဖြည့်ရှင်းတဲ့စနစ်တွေကိုရာချီဥက္ကဋ္ဌရင်းနဲ့ရှင်းလင်းနေကြတာပေါ့နော်အဲ့တော့ဒီစနစ်တွေပုံပုံပြီးတော့အားကောင်းလာအောင်ကျွန်တော်ဘယ်လိုလုပ်ပြင်ရမလဲပြည်သူလူထုကပုံပြီးတော့အကျိုးရှိလာအောင်အဲ့တော့တရားစီရင်မှန်နိုင်တဲ့ဒီဘက်ကဒေသနာအုပ်ချုပ်ရေးစနစ်နဲ့ပူးပေါင်းပြီးတော့ရာကြီးဥက္ကဋ္ဌတွေရဲ့စွမ်းဆောင်ရည်မြန်မာပြီးတော့ပြည်သူလူထုတွေအတွက်အမှုခေတ်ရှင်းပြတဲ့အခါမှာဗလိုက်မှုကင်းရှင်းပြီးတော့ပုံပြီးတရားမျှတတဲ့ရလဒ်တွေရအောင်ဘယ်လိုဆောင်ရွက်တင်တယ်လဲဒီချက်ကိုတစ်ချက်စဉ်းစားတင်ပါတယ်
တော့ကျွန်တော်တို့အတွေ့ရှိချက်အထောက်အထားအရနောက်တစ်ခုကကျွန်တော်ဒီ formal justice setter လို့ခေါ်တဲ့တရားရုံးနေအနေနဲ့လဲပေါ့နော်ပြည်သူတွေအခုဒီကျွန်တော်ရဲ့စစ်တမ်းအနေသူတို့ကြုံတွေ့နေရအခက်အခဲတွေဒီမှာဖော်ပြထားပါတယ်ဒီအခက်အခဲတွေကိုတုံ့ပြန်ပြီးတော့ဖြေရှင်းပြီးတော့ပြည်သူတွေဒီတရားရုံးနေရဲစခန်းတွေကိုသွားရောက်ပြီးတော့အမှုခင်းနဲ့ဖြေရှင်းမှုရှုစားရမှာပုံမလင်းမြန်လွယ်ကူလာအောင်ဘယ်လိုဆောင်ရွက်ပေးနိုင်မလဲဒီချက်လက်ကိုလည်းထည့်သွင်းစဉ်းစားပြီးတော့ဆောင်ရွက်ပေးသင့်တယ်လို့ကျွန်တော်တို့ရဲ့သူတွေကလည်းတွေ့ရှိချက်တွေကိုအခြေခံပြီးတော့ကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဗျာ။ဆရာအနေနဲ့ဆိုရင်ရောဗျာနောက်ဆုံးအနေနဲ့ဒါဆရာကိုညင်းညမ်းပြောသွားတာဆိုလို့ရှိရင်ဒါ informal justice လုပ်တဲ့အတွက်ဆိုလို့ရှိရင်ဒါကအဲ့နောက်ွယ်မှာကျွန်တော်တို့ဒါ aggregate လိုက်စားမှုတွေလည်းဒါအများအပြားဒါဖြစ်ပေါ်နေနိုင်တယ်ပေါ့နော်။ဆိုတော့အဲ့အခြေအနေတွေအတွက်ကိုဆိုလို့ရှိရင်ရောအစိုးရအနေနဲ့ဒီအချက်လက်တွေပေါ်မှာအခြေပြုပြီးတော့ဒါအမြန်ဆုံးဒါအချုပ်ရေးဥပဒေပြည်ရေးနဲ့တရားစီရင်ရေးဆိုင်ရာကဏ္ဍတွေပြုပြင်ပြောင်းလဲဖို့အတွက်ဒီအချက်လက်တွေအသုံးချဖို့အတွက်ကိုဆိုရင်ရောဆရာပါများတိုက်တွန်းချင်တာမျိုးရှိပါမလဲဆရာ။ဟုတ်ကဲ့ဟိုပါเนาะကျွန်တော်တို့အဓိကကျွန်တော်တို့ဒီအခုကျွန်တော်တို့နိုင်ငံဆိုလို့ရှိရင်လည်းဒါအခုဒါဒီမိုကရေစီစနစ်ကိုဒါတောနေတဲ့နိုင်ငံတစ်ခုဖြစ်နေပြီပေါ့เนาะနေပြီးတော့ဒါအတွင်ကူးပြောင်းစေကာလလို့ပဲပြောပေါ့เนาะကျွန်တော်တို့အနေနဲ့ကတော့ဒီတင်ယူစရာတွေများနေရှိပါတယ်လေ့လာစရာလည်းကျွန်တော်တို့ရှိတယ်เนาะရှစ်ဆက်ပြီးတော့ကျွန်တော်တို့ဒီလှုပ်စရာလည်းကျွန်တော်တို့အများကြီးရှိမှာပါအဲ့ဒီလှုပ်ဆောင်မဲ့အရာတွေကိုသေသေချာချာစီစနစ်ကြကြပေါ့เนาะနေပြီးတော့ဘယ်ဟာကိုဦးစားပေးဆောင်ရွက်မလဲနော်ဘေယာကတော့အတိကအတိကျွန်တော်တို့ဒီချက်ချင်းကျွန်တော်တို့လှုပ်ဖို့လိုအပ်မလဲနော်ဘေယာတွေကဖြင့်အတိကနော်ပြည်သူတွေကိုလက်ရှိအနေထားမှာနှစ်နာဆုံးဖြစ်နေတယ်လေဆိုတာကိုကျွန်တော်တိတိကျကျကျွန်တော်တို့လေ့လာဖော်ထုတ်ပြီးတော့ပေါ့နော်အဲ့ဒီတွေ့ချိချက်တွေအပေါ်မှာအခြေခံပြီးတော့ကိုကျွန်တော်တို့ဥပဒေတွေရေးဆွဲဖို့လိုတယ်ပြဋ္ဌာန်းဖို့လိုတယ်နောက်တစ်ခုကအဲ့ဒီဥပဒေကိုလည်းကျွန်တော်တို့အကောင့်တွေဖော်တဲ့အခါမှာထိထိရောက်ရောက်ဖြစ်ဖို့လိုပါတယ်ခင်ဗျအဲ့တော့အဲ့လိုမျိုးအကောင့်တွေဖော်တဲ့ဟာမှာလည်းကျွန်တော်တို့ဒီပြည်သူတွေရဲ့အနေထားနော်ပြည်သူတွေရဲ့အတွေ့အကြုံတွေအပေါ်မှာအခြေခံပြီးတော့ပေါ့နော်နော်လိုအပ်ရင်လိုအပ်သလိုဘလို့ပြုပြင်မလဲနော်ဘလို့ဖြစ်ဆွက်မလဲနော်ဘလို့ပြောင်းလဲမလဲဆိုတဲ့ဟာတွေကိုကျွန်တော်တို့ထိသွင်းစဉ်းစားသင့်တယ်လို့တော့ကျွန်တော်တို့အကြံပေးချင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျကိုလိုဗျဟုတ်ကဲ့ပါဒါကတော့ဗြိတိသျှကောင်စီနဲ့ဥရောပတမကတို့ရဲ့ပံပိုးကူညီမှုတွေနဲ့တို့ဒီ Mind Justice ကနေပြီးတော့သူတေသနာပြုစည်ရင်းကောက်ယူခဲ့တဲ့ဒီဥပဒေဤတရားမျှတမှုကိုရှာဖွေခြင်းဆိုင်ရာဒီစစ်တမ်းပေါ့နော်ဒီစစ်တမ်းရဲ့ဒီရှေ့ပြေးစည်ရင်ခန်းစာထုတ်ပြန်ခဲ့မှုအခြေအနေတွေနဲ့ပတ်သက်ပြီးတော့အဲ့စစ်တမ်းထဲမှာဘလို့အကြောင်းအရာမျိုးတွေပါဝင်နေလဲဆိုတဲ့အရာတွေကိုကျွန်တော်တို့ဒါ Mind Justice ရဲ့ဒီသူတေသနာတာဝန်ခံကိုမောင်မောင်ညင်းညံနောက်တစ်ခါစီမံကိန်းမန်နေဂျာတူဦးဖြစ်တဲ့ကိုစောမြတ်လင်းတို့ကိုကျွန်တော်ဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးကြတာဖြစ်ပါတယ်မြန်မာရုံမြင့်တန်ကြားရဲ့မျက်မှောက်ရသုံးသက်စရာအစီအစဉ်ကိုရှုစားအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ